今年六月到了，那趟姑姑，听他们的绕来，人家不下耳朵，不打平呀，谁也别着急，平安的呀罗呀。第二个应该内容啊，咱那目标的卡嘛，你那的我得要按比罗话没，达标的。ทีละเท่าดีแต่คำอะไรเว้ยอลูดานะพิลูกตะโลพี่อ๋องโจซาดาลีပြောแกไปฌานมุဆိုတဲ့กุญีတဲ့နေရာမှာทีละဆိုတဲ့မိမိသူတစ်ပါးနှုတ်သားမထိခိုက်စေတော့ကိုချင်းစာစိတ်နဲ့กุญีချင်းမျိုးဖြစ်အောင်ပြုလုပ်อ่ะฌานကိုทีละเนี่ยပြည့်စုံအောင်ပြုလုပ်ချင်းသူတော်ဘာကိုလူတန်းပေးကန်စွန့်ကြဲတဲ့နေရာမှာမိမိအတွက်လည်းမထိခိုက်ရဘူးသူများအတွက်လည်းမထိခိုက်အောင်သေချာစဉ်းစားဆင်ခြင်ပြီးတော့ပြုလုပ်ပါလီလာခံယူဖောက်ပြီးတဲ့အခါမှာလည်းပဲသူတော်ဘာအသက်ကိုမတတ်ဖဲသူတော်ဘာအသက်ကိုလူပါဤအသက်ရှည်အောင်ပြုလုပ်ပေးတယ်အသက်အန္တရာယ်ဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုအသက်အန္တရာယ်ကနေလွတ်မြောက်အောင်ကူညီပေးတယ်။အဲဒါလို့ကူညီပေးခြင်းဖြင့်သီလသည်ဒါနသဘောမျိုးဖြစ်အောင်ပြုလုပ်ရ။အဲဒါလို့ပေါင်းစပ်သွားတော့မှပြီးခဲ့တဲ့အချိန်တုန်းကပြောခဲ့တဲ့ဥပမာလိုပဲဟင်းတစ်ခွက်ဟာအချိုးချင်းပံရတာတွေပေါင်းစပ်ပြီးတော့မှရတာရှိတယ်လို့တရားတော်မှာလည်းပဲဒါနနဲ့သီလပေါင်းစပ်ပြီးတော့မှလူရင်းဖြစ်တဲ့ငြိမ်းချမ်းမှုငြိမ်းရေးမှုဆိုတဲ့နိဗ္ဗာန်ကိုဥတည်နိုင်မှာဖြစ်အဲ့ဒါပြောခဲ့ပြီးပါပြီဒီတော့မိမိတို့ပြုလုပ်ချက်အတိုင်းမှာသိတဲ့အတိုင်းပဲတတ်နိုင်မများကြိုးစားပြီးတော့ပြုလုပ်ပေးရအဲ့လိုပြုလုပ်ရမယ်ဆိုတော့ရှိစင်လာကမိမိတို့သိထားတာကတစ်မျိုးရိုးရအချိန်နေအဖြစ်လူဒါနတွေပြုလုပ်ကြသီလတွေစောင့်တည်ကြအဲ့ဒီပြုလုပ်ခဲ့တဲ့အစွဲတွေဟာမိမိတို့တဏ္ဍမှာဖြစ်တည်နေတာကြာလာကြာလာပြီဆိုတော့အကျင့်ပါအကျင့်ပါနေတော့အဲ့ဒီအကျင့်ကိုဖျောက်ပြီးကျော်ပြီးပြုလုပ်ဖို့တော်တော်ခဲရင်အဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကလောကမှာရှိတဲ့ပုဂ္ဂိုလ်တ attva တွေသူတို့ရဲ့အတွင်းတဏ္ဍမှာရှိနေသောအလိုဆန္ဒပါဠိလိုပြောရင်အစ္ဆာတယအဲ့ဒါကိုသိမြတ်စွာဘုရားကပုဂ္ဂိုလ်တ attva တွေရဲ့အလိုဆန္ဒအစ္ဆာတယကိုသိတော့အဲ့ဒီသိတဲ့အတိုင်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့အလိုဆန္ဒအစ္ဆာတယအလိုက်တရားတွေကိုဟောတဲ့အခါမှာသူပုဂ္ဂိုလ်တွေဟာတရားကိုသိမြင်သွားတယ်အခုဦးဇင်းတို့အနေနဲ့ကြတော့ဉာဏ်တဲ့ပုဂ္ဂိုလ်တ attva တွေရဲ့အလိုဆန္ဒအစ္ဆာတရားကိုမသိတဲ့အခါကြတော့ဘုရားဟောထားတဲ့အတိုင်းတတ်နိုင်သမျှဖြန့်ပြီးပြောရဒီပြောလိုက်တဲ့အသည့်တွေဒီအချို့အချို့ပုဂ္ဂိုလ်တွေမှာတော့တဲ့တဲ့တိုးသွားမယ်အချို့အချို့ပုဂ္ဂိုလ်တွေမှာတော့ရည်ရည်လေးလေးသဘောပေါက်တချို့ချို့ပုံကိုယ်တွေမှာတော့ဘာမှတော့သိမှာမဟုတ်သေးဘူး။ဘာဖြစ်လို့အဲ့လိုဖြစ်ရလဲဆိုရင်လောကမှာရှိတဲ့ပုဂ္ဂိုလ်တ attva အားလုံးမှာလူပေါ့လေအဓိကအပြင်သူတို့မှာအစ္ဆာတရားဆိုတဲ့အတွင်းအလိုဆန္ဒရှင်နေရအလိုဆန္ဒတွေမတူညီကြဘူး။အဲ့ဒီအချက်ကိုဒီနေ့ပြောမယ်လို့စဉ်းစားလိုက်တဲ့အခါကျတော့ဒီချက်ဟာတော်တော်အရေးကြီးတယ်ဆိုတာသွားတွေ့ရတော်တော်အရေးကြီးတယ်ဆိုတာဘာဖြစ်လို့လဲဆိုတော့အဲ့ဒီအစ္ဆာတရားအတွင်းတတ်ခံအခုထားရင်ဘုရားတော်မှမတတ်နိုင်အကြီးမားဆုံးသောလူတွေရဲ့ချွတ်ယွင်းချက်လို့ခေါ်တယ်လူတွေရဲ့အားနည်းချက်ပျော့ကွက်ဟာကွက်ချွတ်ယွင်းချက်အဲ့ဒါသူတို့ရဲ့အတွင်းအစ္ဆာတရား
အတွင်းရလာတဲ့အလိုဆန္ဒအစွဲကိုအဲ့ဒီအကြောင်းကိုသေးသေးလေးပြောပေးမယ်အဲ့လိုပြောလို့သိသွားတဲ့အခါကျရင်ကိုယ်စီမှာဘလို့များချွတ်ယွင်းချက်တွေရှိနေတယ်လဲဆိုတာနားလည်သွားတယ်ကိုယ်ချွတ်ယွင်းချက်ကိုမပြင်းမဲနဲ့တော့တရားရဖို့လမ်းကြောင်းမရှိတရားကိုသိမြင်ဖို့မလွယ်ဘူးဒါကြောင့်မလို့အခုပြောမယ့်ချက်ဟာတော်တော်အရေးကြီးတယ်ဒီချက်ကလည်းပဲလူတွေရဲ့ရင်ထဲမှာရှိနေတဲ့အစ္ဆာတရားလို့ခေါ်တဲ့သဘောတရားဟာလည်းပဲဖျားမှပဲနိုင်တာကျန်တဲ့ပုဂ္ဂိုလ်ဘယ်သူမှမနိုင်ယဟန္တာပုဂ္ဂိုလ်တွေတောင်နိုင်နိုင်နင်းနင်းမရှိဘူးဒါနားမလည်ဘူးလူလာလူစားရှိတဲ့ပုဂ္ဂိုလ်တ attva အာလုံးရဲ့ပျော့ခွက်ဟာခွက်အာနေချက်တနည်းအားဖြင့်ပြောရင်အလွန်ကြောက်စရာကောင်းတဲ့အချက်ကြီးဘလို့ကြောက်စရာကောင်းလဲဆိုတော့ဦးဇင်းတို့ဆရာဘုန်းကြီးတစ်ပါးကပြောဘူးတဲ့တရားဟောတဲ့အခါမှာတဲ့မလွယ်ဘူးပွားတဲ့လူတွေရဲ့ဆန္ဒကအမျိုးမျိုးဖြစ်အစွဲတွေကအမျိုးမျိုးဖြစ်အဲ့ဒီလူတွေကိုကျွအောင်ချုပ်ဖို့ကမလွယ်ဘူးတဲ့သိကြောက်စရာကောင်းတာသူတို့အစွဲတွေကသိကြောက်စရာကောင်းတာသူတို့စိတ်ထဲထင်ထားတဲ့အချက်တွေကသိကြောက်စရာကောင်းတာသူတို့ဆွဲထားတဲ့အဆွဲသူတို့ကအမှန်ပဲလို့ယူထားတာပညာတတ်တဲ့ပုဂ္ဂိုလ်ကလည်းပဲသူတတ်ထားတဲ့အတတ်ပညာနဲ့အမှန်ဆိုပြီးတော့ဆုတ်ကိုင်တာလွတ်လာလို့ပြောလို့မရဘူးပညာမတောက်တစ်ခေါက်တတ်တဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီမတောက်တစ်ခေါက်အတတ်နဲ့သူတို့ဆုတ်ကိုင်ထားတယ်သူတို့ရဲ့အဆွဲတွေကလုံးဝမတတ်တဲ့သူကလည်းသူမတတ်သည့်အလျောက်သူသိတာလေးသူဆုတ်ကိုင်တာအဲ့တော့လူတွေရဲ့အလိုဆန္ဒအစ္ဆာတရားတော်တော်ကြောက်ဖို့ကောင်းတယ်အလိုဆန္ဒတွေကတူလဲမတူကြအောင်ကြောင်းနေတယ်ရောအဲ့ဒါကိုနိုင်တာကလည်းဘုရားပဲရှိဘုရားကအဲ့လိုနိုင်တဲ့အတွက်ဘုရားဟောတဲ့အခါမှာတလုံးဟောတလုံးထိရောက်အခုဦးဇင်းတို့အနေနဲ့ကတော့ဘုရားဟောတဲ့တရားတွေကိုအားလုံးသူတို့ရဲ့အလိုဆန္ဒတွေကိုမသိတဲ့အခါကျတော့ဖြန့်ပြီးပြောရတဲ့တဲ့အခါရှိတယ်လို့မတဲ့တဲ့အခါလည်းရှိကြိုက်တဲ့အခါရှိတယ်လို့မကြိုက်တဲ့အခါလည်းရှိတချို့နားထောင်လို့သဘောပေါက်ရင်ကောင်းညိတ်စိတ်ထဲကသဘောကျပါဠိလိုပြောရင်ဒါဓာတုခေါ်တယ်လို့ခေါ်တာပေါ့ဓာတုခေါ်တယ်ဆိုတာအတန်ထွက်လာတာသူတော်ကောင်းတွေကြည့်မှုတဲ့အပြုအမူဓာတုဆိုတာသူတော်ကောင်းတွေချီးကျူးတာဟုတ်လိုက်တာဟုတ်လိုက်တာလို့ထောက်ခံချက်ပေးတာအဲ့ဒါဓာတုခေါ်တာပဲခုတရားပွဲတွေမှာဘုန်းကြီးကတတိချလို့နောက်ကလိုက်ဓာတုခေါ်တာကရိုးရအစင်လားတကယ်တိလို့ဓာတုခေါ်တာမဟုတ်တခါတည်းရန်ရှိရဘုန်းကြီးကပြောว่าမြတ်စွာဘုရားသခင်ပြိဋိနိဗ္ဗာန်စံလေတတိဆိုသူတို့ကဓာတုပေါက်ခေါ်လိုက်တာဘုရားပြိဋိနိဗ္ဗာန်စံတာဝန်တာတဲ့သဘောရှင်းတတ်တဲ့သဘောအားရတဲ့သဘောတက်ရောက်အဲ့ဒါမျိုးတွေလည်းရှိဒါကရိုးရအစင်လားမှာဖြစ်နေတဲ့သဘာဝပေါ့လေအခုတကယ်လို့ကိုယ်နဲ့တိုက်ဆိုင်တဲ့တရားနဲ့ကြုံကြိုက်ခဲ့ရင်ကိုယ်သဘောပေါက်သွားလို့ခေါင်းညိတ်တာပဲဖြစ်ဖြစ်စိတ်ထဲကလက်ခံတာပဲဖြစ်ဖြစ်ကျေနပ်သွားတာပဲဖြစ်ဖြစ်အဲ့ဒါဓာတုခေါ်တာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီလူတွေရဲ့လူဆန္ဒအစ္ဆာတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအနိုင်နင်းဆုံးဖြစ်တဲ့အတွက်တရားဟောတဲ့အခါမှာသူကတဲ့တဲ့ပြောနိုင်ဒီပုဂ္ဂိုလ်ဘာလိုနေတယ်သူဆန္ဒဘလို့ရှိနေတယ်ဆိုတာတဲ့တဲ့ပြောနိုင်ပြောနိုင်ပြီးအလျောက်ပြောလိုက်တဲ့အခါအဲ့ဒီပုဂ္ဂိုလ်ကနားလည်သွားပြီးကိလေသာဆိုတဲ့အကုသို့စိတ်အညစ်အကြေးသီလမလုံခြုံမှုတွေအကုန်ပျောက်သွားအဲ့ဒါလို့အကုန်ပျောက်သွားတော့ဘုရားကိုဂုံပုတ်တစ်ခုအနေနဲ့ချီးကျူးကြအကုသို့ညစ်ကြေးဆိုတာပုဂ္ဂိုလ်တ attva တွေရဲ့တဏ္ဍမှာအကုသို့ဖြစ်နေရင်ယောဂဇူကြီးဖြစ်နေတာနဲ့တူတယ်ယောဂဇူကြီးဖြစ်နေတာကိုမြတ်စွာဘုရားကအဲ့ဒီအကုသို့ညစ်ကြေးတွေအကုန်ပြောက်အောင်တရားဟောလိုက်တဲ့အခါယောဂဇူကနေလွတ်မြောက်သွားတဲ့သူယောဂပျောက်သွားတဲ့သူဖြစ်သွားတယ်အကုသို့တွေမရှိတော့တဲ့အတွက်အဲ့လိုအကုသို့မရှိတော့လို့ယောဂပျောက်သွားအောင်မြတ်စွာဘုရားကဟောနိုင်တော့ကြောင့်မြတ်စွာဘုရားကိုဗိတ္တကဆိုတဲ့ပါဠိနဲ့ဂုံတင်ထားတာရှိဗိတ္တကဆိုတာဆေးဆရာကြီး
लू धारे ये नमा सी नी रे अगुदो नी ची योगा बेरिया ने लोहुआ तीन लो दो आओ छना दो आओ उतनी आप योगे रे सकाई आप यो इन सही अन्ना वो सही पीसी मु सही जिंजा मु सही मलोला मु सही ठीकाई मु सही ना मु तुरारी याव दो आओ म्या तो अभ्या कूटा दे दो देंदोया सेवो देंदलो जी बेरा दे दो बीदेगा महाबीदेगा से सेया जी सो बीरो ไอ้กုံทุไอ้กုံทุเตยะเลยเว้ยญาติพระมาสิบาเปิ้ลเอ้อเดี๋ยวญาติพระก็อนาเนี่ยเสียเตะอองไปไหนนะเลยสุอย่างตรุโยเยอโลสันนะอิสสาเตยะโกตีโลตรุโยเย็นเนี่ยมาสิณีเดอโลสันนะอิสสาเตยะบะโลสิเดเสียญาติพระก็ตีโดเอ้อล่ะนี้เนี่ยไล่ไปโดตัวญาติพระก็ပြောตัว နောက်တစ်ချက်အဲ့ဒီပုဂ္ဂိုလ်ရဲ့လူသနာအစ္စာတရားတင်မကဘူးသူတို့တဏ္ဍာမရှိနေတဲ့အိန္ဒြေလို့ခေါ်တဲ့စောင့်ထိန်နိုင်မှုအနုအယင်ကိုလည်းမြတ်စွာဘုရားကနားလေမြတ်စွာဘုရားတပ္ပညုတညာရတဲ့အခါမှာသူ့တပ္ပညုတညာရဲ့အရေးတွေးထဲမှာအာတရာနုတရာအခုပြောတဲ့အစ္စာတရားကိုနားလေတယ်သူတို့ယင်ထဲမှာရှိနေတဲ့ကိလေသာအတိတ်အနှက်ကိုနားလေ နောက်တကအိန္ဒြိယဘရောပရိယတိအိန္ဒြေအနုအယင်ဒီပုဂ္ဂိုလ်ကဘလောက်တည်ငြိမ်နေမတည်ငြိမ်ဘူးဆိုတဲ့အနုအယင်ကိုလည်းနားလေနားလေတဲ့အတွက်မြတ်စွာဘုရားကအဲ့ဒါမျိုးရွေးပြီးတရားဟောတယ်ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ပါရမီရှိတဲ့ပုဂ္ဂိုလ်ဖြစ်နေစေကာမူပါရမီရှိတဲ့အဋိညာဉ်ရှိတဲ့ကျွတ်လေကျွတ်နိုင်တယ်သို့တော့အိန္ဒြေမရှိဘူးဆိုရင်အိန္ဒြေခေါ်တဲ့ဟိုတလောတုံးကပြီးခ
ောင်းထိန်မှုစရှိတဲ့အဲ့ဒီအိန္ဒြေတွေချွတ်ယွင်းနေတဲ့ပုဂ္ဂိုလ်ဆိုမြတ်စွာဘုရားကတရားမဟုတ်ဒီပုဂ္ဂိုလ်ဟာမတည်ငြိမ်နေဘူးမတည်ငြိမ်တဲ့ပုဂ္ဂိုလ်ကိုတရားလေးနဲ့တဲ့တရားသွားချပြလို့မရအဲ့ဒါသိတဲ့အတွက်ဘုရားကဘယ်တော့မှတရားမဟုတ်သူ့အခြေအနေစောင့်ပြီးတော့မှတရားဟောဟောတဲ့အတိုင်းပဲတစ်လုံးပြင်းတစ်လုံးဖြည့်တယ်ဘုရားကဉာဏ်ဉာဏ်ရှိတော်သဗ္ဗညုတဉာဏ်ဆိုတာအလုံးစုံကိုသိတဲ့ဉာဏ်အဲ့တော့ဘုရားရဲ့ဂုံတူးသည်မိမိတို့သိထားတဲ့ဂုံတော်၉ပါးအပြင်နောက်ထပ်အမည်တစ်ခုပါပါရှိသေးတယ်ဘိတက်ကဆေးဆရာကြီးဆိုတဲ့အမည်ဒါလည်းမှတ်ထားပါလောကမှာခန္ဓာကိုယ်ခန္ဓာကိုယ်မှာဖြစ်နေတဲ့ယောဂဝေဒနာတွေကိုပျောက်အောင်ကုနိုင်တဲ့ဆရာတွေဆရာဝန်တွေလိုအပ်ပါတယ်ခန္ဓာကိုယ်စရာကံစိတ်ဝိရုဟာရအကြောင်းတရား၄ပါးကြောင့်ဉာဏ်ဖောက်ပြန်နေလို့အဲ့ဒီဖောက်ပြန်လာတဲ့အခါမှာမခံနိုင်တော့အောင်ထိခိုက်နာကျင်တဲ့ယောဂကိုပျောက်အောင်ကုနိုင်မှုဆရာလို့တဲ့ဒီနည်းတူစွာပဲစိတ်မှလည်းပဲခန္ဓာကိုယ်ထိခိုက်တယ်လို့စိတ်မှလည်းပဲထိခိုက်တယ်အနာရတယ်စိတ်ကျဉ်ကျက်တယ်စိတ်ညစ်တယ်စိတ်ရှုပ်တယ်စိတ်နာတယ်စိတ်ထိခိုက်တယ်ဆိုတာအဲ့ဒါယောဂတစ်ခုပဲစိတ်ယောဂလို့ပြောရမှာ။အဲဒီစိတ်ယောဂကိုတော့အတိအကျကုနိုင်တာမြတ်စွာဘုရားပဲရှိ။အဲဒီလိုကုနိုင်တဲ့အတွက်မြတ်စွာဘုရားရဲ့အမိဟာဂုံတူးဟာဘာတစ်ခုထိုက်ရလဲ။ဘိသက်ကဆိုတဲ့ဆေးဆရာကြီး။မဟာဘိသက်ကအလွန်တော်တဲ့ဆေးဆရာကြီးဆိုတဲ့အမိရ။ဘာနာကိုကုတာလဲ။စိတ်အနာကိုကုတာ။မြတ်စွာဘုရားရဲ့ဂုံပုတ်တွေဟာအရဟံသာရှိတဲ့ဂုံပုတ်တွေမကအခုဘိသက်ကဆိုတဲ့ဂုံပုတ်ရှိသလိုဘုဒ္ဓလောတော်ကတခါပြောခဲ့ပြီးပြီမြတ်စွာဘုရားဒီအာလုံသောပုဂ္ဂိုလ်တ attva အပေါင်းတို့ရဲ့ကလျာဏမိတ်တာမိတ်ဆွေကောင်းဆိုတဲ့ဂုံတူးလည်းရှိသလားမရှိဘူးလားရှိမိတ်ဆွေကောင်းဆိုတာအခက်ခဲမျိုးမျိုးဆင်းရဲဒုက္ခမျိုးမျိုးရောက်နေရင်အဲ့ဒီကနေလွတ်အောင်ကူညီတဲ့ပုဂ္ဂိုလ်ဒါမိတ်ဆွေကောင်းလို့ခေါ်တယ်မြတ်စွာဘုရားကသန္တာဝုစင်ရဲ့ဒုက္ခကမလွတ်မြောက်သေးတဲ့လူနာပြမအစားရှိတဲ့ပုဂ္ဂိုလ်သတ္တဝါအပေါင်းကိုလွတ်မြောက်အောင်ကယ်တင်ခဲ့တဲ့အတွက်သူသည်လောကမှာရှိတဲ့လူနာပြမပုဂ္ဂိုလ်သတ္တဝါတို့ရဲ့အကောင်းဆုံးသောမိတ်ဆွေကလျာဏမိတ်တာဆိုပြီးအဲ့ဒီအမိဖြင့်လည်းသတ်မှတ်သူ့ကိုဂုဏ်တင်ကြသူကိုယ်တိုင်ပဲအမိခံယူသွားတာသူဟာကလျာဏမိတ်တာဆိုပြီးတော့ကလျာဏမိတ်တာတော့မှအရှင်အာနန္ဒာကိုဟောခဲ့တာရှိ
Terdiri dari memilu, mesti dia ni jauh piye, kongdu wira dia ye cie. Nah, terlalu dia boleh mesi bade dia. Ni jauh piye di memilu ye. สิ่งนั้นโยกับกูเบี้ยวอ่อนกูเรียนยามามีมีรู้ยี่มาชี้นี่เลยลูกสาวน่ะเอซาเดียกูดีเลยลูกคุณน่ะเบี้ยวเกะเบี้ยวเกะเลยเอรีเอซาเดียสุดเลยสกุลงูไปไม่ไหนไหนน่าเลยมาเชื่อจริงเนี่ยน่าเลยมากูมาบาร์รี่พี่บีทารีกูปลุกเปียเมสุดาตัวเบาเลยเอรีเอซาเดียมาน้ำเลยยังเดียลูกลูกมาพี่กู คนยังไม่มาอันนี้ตัวนี้เลยอาม่าพี่ก็ไปพาก็ไปอันนี้เจ้ากูมาไม่เป็นอะไรเชฟพี่ไปรู้มาแต่ยังเราไม่เสร็จเลยไม่ยากแต่นี่เนี่ยมาแต่ยังไม่ยากว่าเราเองเบี้ยวเองที่รู้เอซาเดียสุดเลยบาลีฮะอดีตอาเดียสุดพี่รู้บาลีเลยนับตัวเองท่าละอดีตอาเราอดีตเป็นไม่ใช่บ้างพอรู้ก็ไม่รู้ไหมสักลงพี่เท่าละอดีตเป็นไม่ยาก อยู่ไรเนาะเลยทุกตัวเลยสักลูกนี่เนี่ยอยู่รู้หรอยะตัวเดียวไม่อยู่เป็นนี่รู้เลยยะอาเดียสุดาเนี่ยมาลูกเดียวเนี่ยเอาเดียวละเนี่ยอะไรเนี่ยอะไรสักลูกมาอุปมาลีเนี่ยเปียตัวเรามาตรีสันนิสิกะตรีสันนิฮะรู้เช่นเดียสุดเลยรู้เช่นเดียไหนรู้เรามารู้เนี่ยสิ จ้าตัวเลยจ้าดูเนียดูสิเส้นตัวเลยเส้นมีกุ้ยตัวเลยมีกุ้ยเอรีอากาวเนี่ยฮะเนี่ยไปจ้าเองดูเนียมาดูเนียจ้าน่าอยู่จ้าน่าโคจ้ามันเนี่ยโมลิงอะไรเนี่ยที่ไหนเนี่ยเป็นทวีอาซาชาเล็บบาบีชาซาดาวดูเนียเป็นเนี่ยเมียร์ฮิลล์เดียบ่เอรีเลยเช่นนี้เลยเดี๋ยวจ้าเลยตรีชันเนี่ยเนียร์ เมียร์เนี่ยทายาพี่เดนี่อาลูเบที่นี่มาตัวเราพี่เบียวมาตรีสันนี่อาดูรู้ยังนี่อาดูรู้ได้สวยละเมียร์มันมาถ้าเจ้ากันเลยเจ้าดูได้ดูอะไรเนี่ยเจ้ากันเลยเจ้าดูเนี่ยเว้ยเจ้าเดียวไอ้จันทร์ข้าพี่อาถ้าน้องเนี่ยดูเนี่ยดูเพียงไอ้เจ้าเลยเว้ยเจ้าเรากำพังพังบีโร่ดูรู้เนี่ยอาดูรู้บลูมัดเลยเอา ตัวนี้อ่ะตัวนี้บลูมัดเลยส่วนใหญ่ช่วยหาตัวนี้มันเส้นน่ะช่วยหน้ามั้งราแล้วมาเอาเปลือกเลยลูกค่ะดีงาบอกตัวนี้มันเส้นน่ะลูกค่ะเลยเอาเปลือกตะกุ้งค่ะจะเนี่ยเอาเปลือกเนี่ยเอราวไปบีโร่ลูไลเมสส่วนใหญ่เอาเปลือกเลยเราพูดหน้าบอกที่เป็นการเนี่ยบีโร่จะเป็นกูไปบีเอาเปลือกเลยเราลูไล เองอาบอกชี้เด็ดเท่ากันตัวมันเส้นนั่นยาเด็ดอาบอกไปตัวดูด้วยตัวนี้อาบอกทางอารมณ์นี้อาเวสุบีโร่ตรีสันยาตั้มมันทันพอรู้ว่าอุ้งเจ้าหน้ามาเจ้าพี่อาจะคู่บ่นั่นดูอาโร่เจ้าพี่อาจะเดินดีชาดเอรีเจ้าพี่อาพระมาอุ้งเส้นเส้นเจ้าพี่อาออกมามวยเด็กกว่าลาคุยเจ้าพี่อาจะนั่งอะไรอยู่ด้วยตัวเราพังดีด้วยเลย เจ้าพี่อะไรเปลี่ยนชาติเราต้องเรียนเราจะรู้ตอนหลังที่เปลี่ยนยาวเอร่าดูรู้ยังเนียดูรู้ตั้มมาท่าดูรู้เนียดูรู้สวยเลยมันเนี่ยโมลินุสาชาถ้วยใจตลอดถ้วยเราต้องไปเปลี่ยนยาวเลยเอรีเนียวเปลี่ยนยาวอาเดียลูกพ่อเอร่าลูกอะไรมาเลยดีได้ไหมดูรู้ยังไงมาอาเดียหนึ่งมิวสิอาเดียหนึ่งมิวจะมิวกันนักผู้เป่า แต่มีอยู่ตัวอาเดียก็ดูรู้ยังสิ่งเนียก็ตัดตระดาดีชีเนี่ยโอเชียดีชีลูกฟาลิลูกพี่เอร์เนี่ยเมียบาร์เรสุเรอายุเนี่ยปีปีอพยพเสร็จสุเรอายุเอรีอาเดียจะเชื่อสิ่งที่รู้ยังไงมาตัดตระดาอายุเนี่ยโอเชียดีอายุสุเรอสวยนั่นมีอยู่เลยแต่มีอยู่ที่เนี่ยจ้ะเอร่าดูรู้ยังเนียเวดูรู้สิ่งที่เนียเว รู้ยังเบี้ยวกว่าหากว่าอันเนจ์รู้ใจสิเดบกุตัดวารีเบี้ยวกว่าหากว่าอันเนจ์มีมีรู้ยังเบี้ยวกว่าหากว่าอันเนจ์เอรีเอสเวโอน่าอมีดมีอยู่ในเบี้ยวอย่างวาดนาลูเบี้ยวลูเลยยะ
ဝါဒနာပါတယ်ဆိုတာအဲ့ဒါစိတ်ထဲမှာအထုံဝါဒနာဖြစ်နေအာတယတခုဘာအာတယလဲဆိုရင်တတ္တရာဒိဋ္ဌိနဲ့အုတ်စေတာဒိဋ္ဌိဆိုတဲ့အာတယသူတို့ရင်ထဲမှာအမြဲတမ်းရှိနှစ်ခုတည်းရတခုခုဒါသူတို့ရဲ့စိတ်ရဲ့နေရာပဲအဲ့ဒီနေရာကနေခဏတစ်ဖြုတ်အပြင်ထွက်ချင်းထွက်လာမယ်တရားနာလို့ခဏတစ်ဖြုတ်အပြင်ရောက်ချင်းရောက်လာမယ်ပြီးရင်အဲ့ဒီနေရာပြန်သွားကြတာကြီးပဲတစ်ချက်နောက်တစ်ချက်ကြတော့အာတယကကမ္မတက္ကဒညာကမ္မတက္ကဒကံကံကြိုတရားကိုယုံနေဆိုတဲ့အစွဲအာတယတစ်ခုရှိကံကံကြိုတရားကိုကံကိုလက်ခံတဲ့အာတယတစ်ခုရှိဒါမိမိတို့ရင်ထဲမှာရှိနေတဲ့အာတယကိုယ်စိတ်ရဲ့နေရာမိမိတို့ရဲ့ပြော့ခွက်ဟာခွက်အာနယ်ချက်အဲ့ဒီနေရာကနေကြိုင်ပြီးလှုပ်ရှားရင်ဘယ်သူမှမခံနိုင်ဘူးသူတို့နေရာကနေသွားဆောင်ရိုက်ရင်အကုန်ထိအဲ့တော့မိမိတို့စိတ်တွေဒီအာတယနှမျိုးမှာအများရန်စွဲနှမျိုးတွေကတစ်မျိုးမျိုးပေါ့ဘလို့ပဲဘလောက်တရားတွေနာနာစိတ်တွေနေခင်ပဲအပြင်ပဲထွက်ပြီးတိရစ္ဆာန်တွေချက်စားအဲ့လိုတိရစ္ဆာန်တွေနေခင်ပဲအပြင်ပဲထွက်ချက်စားပြီးညကြတော့သူတို့နေရာသူတို့ပြန်တယ်လို့ပဲမိမိတို့စိတ်တွေဟာလည်းပဲတရားဘက်ကိုဘလောက်ပဲရောက်ရောက်တော်တော်ကြာတော့ပဲပြန်ရောက်လဲအာတယဆိုတဲ့နေရာနှစ်ခုပဲပြန်ရောက်အဲ့ဒီအာတယဆိုတဲ့အစွဲဝါဒနာနဲ့ဆွဲထုတ်ဖို့အတွက်ကြတော့မလွယ်ဘူးအာတယချင်းတူသလားလို့မေးရင်လည်းပဲအမီအားဖြင့်ပဲတူတာအဲ့ဒီထဲမှာမှဆိုင်ရဆိုင်ရစွဲနေတဲ့အစွဲတွေဟာကိုယ်ပတ်ဝန်းကျင်အားလျော်စွာကွဲပြားနေကြအနစ်ချုပ်လိုက်ရင်တော့တတ္တရာဒိဋ္ဌိနဲ့အုတ်စေတာဒိဋ္ဌိဆိုတဲ့အစွဲရဲ့ကမ္မတက္ကဒဆိုတဲ့အစွဲရဲ့အာတယနှစ်ခုမှာတော့သွားပြန်ရောက်ရောက်ပေမဲ့တူတူစီရဲ့အလိုဆန္ဒဣဇာတရားတွေကြတော့တူသလားဆိုရင်မတူသဘောတရားကောင်းရင်ကြီးတစ်ခုအောက်မှာတီးကြတီးကြသောအစွဲလေးတွေနဲ့နေထိုင်ကြကောင်းရင်ကြီးကတော့တတ္တရာဒိဋ္ဌိဥစ္စေတာဒိဋ္ဌိဆိုတဲ့ကောင်းရင်ကြီးတစ်ခုကမ္မတက္ကဒဆိုတဲ့ကောင်းရင်ကြီးတစ်ခုအဲ့ဒီကောင်းရင်ကြီးနှစ်ခုအောက်မှာကိုယ်ပဝန်းကျင်အားလျော်စွာတန်ရာတန်ရာအစွဲလေးတွေအလိုဆန္ဒလေးတွေနဲ့နေထိုင်ကြစိတ်တွေဟာတရားနဲ့ဘလောက်တွေ့တွေ့နေခင်ပဲသတိဆန်နေပြင်ထွက်ကျက်စားသလိုညကြတော့ပဲပြန်လဲသူတို့နေရာသူတို့ပြန်ကြအဲ့ဒီတိုင်းပဲကိုယ်စိတ်တွေဟာတရားနဲ့ဘလောက်တွေ့တွေ့အချိန်တန်တော့ပဲပြန်သွားလဲခုနပြောတဲ့အာတယဆိုတဲ့နေရာနှစ်ခုစီပြန်သွားအဲ့ဒါလူတွေရဲ့ဘာခေါ်လဲပျော့ခွက်ဟာခွက်အာနယ်ချက်ဝါသနာလို့ပြောလို့ရတယ်အထုံလို့လည်းပြောလို့ရတယ်နေလာတာကြာလာပါပြီဒီနေရာမှာနေတာအသာကျအသာကျနေတော့ဒီနေရာဆုံးခွာဖို့လွယ်ရဲ့လားမလွယ်ဘူးကိုနေနေကြအိမ်လေးရနေတခြားသွားဖို့လွယ်လားမလွယ်ဘူးသူများအိမ်ကောင်းနေဆိုပေမဲ့မသွားနိုင်ပါဘူးလာနေပါဆိုတာတော့မနေနိုင်အခုဦးဇင်းတို့တောဘက်ကတချို့တကာကြီးတွေတကမကြီးတွေအသက်ကြီးကြီးပိုင်းနေရှိသူတို့တော့မှဆင်းရဲပါတယ်နေရတာရှင်တော်ဘွတ်တော်ထဲမှာသူတို့သားသမီးတွေအချမ်းသာလို့ရန်ကုန်နေပါလိမ့်မှာတိုက်ခန်းနေပါလိမ့်နဲ့နေခေါ်ထားမပြောဘူးပြန်လာရှင်တော်ဘွတ်တော်ထဲပြန်ရတယ်သူတို့ဗဇက်ကလည်းပြောတယ်ဒီတော့ဒါဘာသဘောတရားလဲဆိုရင်အာတယခေါ်တယ်အစ္ဆာတယသူတို့အတွင်းဆန္ဒကအဲ့မှာပဲဆန္ဒရှိဒီတဲ့ကောင်းတဲ့နေရာခေါ်သွားလဲနေနိုင်လားမနေနိုင်ဝက်ကိုရေမိုးချိုးပြီးတော့ဟိုးဘုံခုနှစ်ဆင့်မှာကော်စောနဲ့တင်ထားအဲ့ဒီဝက်နေလို့ရလားအဲအဲ့ဒါအာတယခေါ်အာတယကြောင့်သူ့နေရာသူပြန်ရွေးပြီးသွားတာပဲအဲ့ဒါလူတိုင်းရဲ့ဘာခေါ်လဲပျော့ခွက်ဟာခွက်အာနေချက်လူတိုင်းပြောလို့ကိုမပါဘူးမထင်နဲ့ကိုယ့်ရဲ့ပြော့ခွက်ဟာခွက်အာနေချက်အဲ့ဒါကိုဦးဇင်းတို့အနေနဲ့ကမသိဘူးဘယ်ပုဂ္ဂိုလ်ဘလို့အစ္ဆာတရားရှိတယ်ဆိုတာမသိဘူးဘုရားကသိဘုရားကသိတော့သိတဲ့အတိုင်းတရားကိုဟောတယ်ဒီပုဂ္ဂိုလ်ရဲ့လူဆန္ဒအစ္ဆာတရားဘလို့ရှိတယ်ဆိုတာသူကနားလဲနားလဲပြီးအလျောက်နိုင်နင်းပြီးအလျောက်
သူ့ကိုတော့ဘာဆေးကျွေးလိုက်ရင်သူ့စိတ်အနာရောဂါပြောက်မှာပဲဒီဆွဲကလွတ်မှာပဲဆိုတာလေသိဘုဒီမှာတော့အဲ့ဒီလိုသိနိုင်တဲ့အခြေအနေမရှိတော့ဖြန့်ပြီးပြောနေရပြောနေရတော့အဲ့ဒီကြောင့်စဉ်းစားမိတဲ့အခါမှာတော်တော်လေးကိုဒါအားနည်းချက်ဖြစ်တာပေါ့ရောတာပြောရတယ်အားမရှိဘူးဆိုတဲ့အခြေအနေမျိုးရောက်ရောတာပြောရတယ်နားထောင်တဲ့ပုဂ္ဂိုလ်တွေနဲ့တဲ့ဖို့လွယ်ပါမလားဆိုတာ တိကျစဉ်းစားကြည့်ရင်လွယ်ပါမလားမလွယ်ဘူးဒီအစ္ဆာတရားဆိုတာသိခက်တာဘလောက်ကြည့်ကြည့်အခုဒါနာကြောင့်နေဦးဇင်းတို့ပြေဆုံးအထိုက်လျောက်ပြောခဲ့တယ်တိလာကြောင့်နေပြောခဲ့တယ်သို့တော်နားထောင်တဲ့သူတွေဟာကိုယ့်အစ္ဆာတရားအတိုင်းပဲကိုယ့်နေရာကိုယ်ပြန်သွားကြနားထောင်လုံးခဏပဲအင်းဟုတ်တယ်လို့ရှိပါရဲ့အဲသဘောပေါက်ပါရဲ့ပြီးတော့လည်းပဲဘယ်ပြန်ရောက်လဲဒုံရင်ဒုံရင်ပဲပြန်ရောက်ပရိသတ
เนาะเอ้อแล้วโหลไปอะคูပြောတာပြောနေရတယ်ဟေးအချိန်နေကောင်းရင်လာလို့မေးလိုက်ရင်ဒီအတိုင်းပဲဆိုတဲ့ပုံစံမျိုးဟုတ်လားရှေ့တလန်တိုးဝါလာပြောင်းဝါလာဆိုတော့ဘယ်လိုပြန်ဖြေလဲဒီအတိုင်းပဲလို့ပဲဖြေရမှာအဲဒါပေမဲ့ဒီလောက်ကြီးတော့လည်းပဲသိုးတော့လည်းမသိုးဘူးပေါ့လေအတိညာလေးရှေ့တိုးလာပြီးဒါလေးစိတ်ထဲရောက်လို့နှလုံးသွင်းဆင်ခြင်မိရင်တော့ရှေ့ရောက်သွားနိုင်ပါတယ်မျိုးစီခေါ်တာပေါ့တိုက်ရိုက်ကြီးသဘောမပေါက်ပေမဲ့နောင်သဘောပေါက်မဲ့အခြေခံဆိုတာတော့ဖြစ်သွားတယ်။နောင်သဘောပေါက်မဲ့အခြေခံတော့ရသလားမရဘူးလား။ရ။အဲ့ဒါတော့ရကြ။ဒီလေးကြကြလေးလေးနဲ့နဲ့လိုက်မယ်ဆိုရင်တော့နောင်သဘောပေါက်မဲ့အခြေခံထက်ပိုပြီးအခုချက်ချင်းသိပါတယ်ဆိုတဲ့အခြေအနေမျိုးရောက်။ကြည်တော့အစွဲအစ္စာတရားတွေဟာသိကြောက်ဖို့ကောင်းတာ။ဥစဉ်တို့မှခါမဲ့အခြေအနေမဟုတ်ဘူးတဲ့။ဒီလိုအစွဲအစ္စာတရားတွေကြောင့်မြတ်စွာဘုရားကိုတောင်းပြန်ပြီးအတိုက်ခံလောက်တာတွေအများကြီးခေဆက်ဆက်ရှိဘုရားတရှိထင်ရှားရှိစဉ်အခါတုန်းကလည်းဘုရားကိုအတိုက်ခံလောက်ကြတာရှိအခုလည်းအတိုက်ခံလောက်နေကြတာဘုရားဟောတရားတွေလေ့လာပြီးတော့သူတို့ရဲ့အစွဲအစ္စာတရားအားလျော်စွာဘုရားကိုပြန်တိုက်အခုဗုဒ္ဓဘာသာမှာဂိုင်းမျိုးမျိုးတွေပေါ်နေတယ်ဆိုတာတရားမျိုးမျိုးတွေဖြစ်ပြီးကမောက်ကမဖြစ်နေတယ်ဆိုတာဘုရားလာတာလေအဲ့ဒီအစ္ဆာတရားကနေလာတာသူတို့မူလနေရာလေးကနေပြန်ပြီးတော့ခုခံနေကြသူတို့ရင်ထဲမှာအဲ့ဒီအစ္ဆာတရားဆိုတာသူတို့ရဲ့ပြော့ွက်ဟာွက်အာနှင်းချက်သူတို့မသိဘူးသူတို့သိတာသူတို့အမှန်ပဲဆိုပြီးတော့တတ္တဆိုတဲ့အယူဆွဲနဲ့သိနေကြတယ်ဥစ္စေဒဆိုတဲ့အယူဆွဲနဲ့သိနေကြကမ္မတက္ကဒဆိုတဲ့အယူဆွဲနဲ့သူတို့သိနေကြအဲ့လိုသိနေတဲ့အတွက်ကြောင့်မြတ်စွာဘုရားကိုသူတို့အသိလေးနဲ့ပြန်ခံပြီးတိုက်ဘုရားလက်ထက်ထဲကအတိုက်ခံရတာဘုရားကတော့သိပါတယ်သူတိုက်တော့ဒါသူပြောလို့ရတဲ့ပုဂ္ဂိုလ်ဆိုရင်လည်းပြောတယ်ပြောလို့မရတဲ့ပုဂ္ဂိုလ်ဆိုရင်အနာလေးစောက်နောက်အခွင့်အခါကြုံတော့မှပြန်ပြောတယ်လုံးဝပြောလို့မရတဲ့ပုဂ္ဂိုလ်တော့ဘာမှမပြောအဲ့ဒါအဲ့ဒီအစ္ဆာတရားဟာလူတွေရဲ့ပြော့ွက်ဟာွက်အာနေချက်တလောကလုံးဘသူပဲဖြစ်ဖြစ်နိုင်ငံတော်သမရပဲဖြစ်ဖြစ်သူ့မှာအဲ့ဒါလိုအစွဲအစ္စာတရားဟာသူ့ရဲ့ပြော့ွက်ဟာွက်အာနေချက်ပဲဘလောက်ကြီးကျယ်မြင့်မြတ်တဲ့ဆရာတော်ကြီးတွေပဲဖြစ်ဖြစ်သူတို့ရဲ့အစွဲအစ္စာတရားဒီသူတို့ရဲ့ပြော့ွက်ဟာွက်အာနေချက်ပဲအဲ့ဒါအရေးကြီးသလားမကြီးဘူးလားကြီးတယ်ကို့မှာပြော့ွက်ဟာွက်အာနေချက်ကိုပယ်နိုင်မှကိုဟာအင်အားရှိပြီးရှေ့ခီးဆက်လို့ရပြောဘက်ကိုကိုင်နင်းထားရင်ဘလူးမှရှေ့မဆက်နိုင်အညာကိုင်ထားလိုက်လို့ရှင်ဘလူးမှရှေ့ဆက်မလုံရှားနိုင်ဒါကြောင့်မလို့တရားမှာအဲ့ဒီအစ္ဆာတရားဆိုတာကိုသဘောပေါက်ပါကိုပြန်ဝေဖန်နိုင်ရကိုမှာတော့ဘလူးအစ္ဆာတရားရှိတယ်လေကိုဘာသာကိုပြန်သိအောင်ကြိုးစားအဲ့လိုကြိုးစားတော့မှကို့အားနည်းချက်ကိုသိပြီးဒါပြင်တော့မှရှေ့ခီးဆက်လို့ရမဟုတ်ရင်တော့ခုနပြောခဲ့တဲ့အတိုင်းဒီအတိုင်းပဲဒုံရင်ဒုံရင်ပဲအချိန်တန်တော့ဘယ်နေရာပြန်လဲကို့နေရာကိုပြန်ရတာအာတယဆိုတဲ့နေရာမှာအစွဲနေရာမှာပြန်ဝတ်သွားရတာကြီးပဲဒီတော့သူများရဲ့အစွဲကိုချွတ်ရတာတိတ်ခက်တယ်
बाजांग थे ले सोये नूरो बाजुए रे थरा दी मा मदी वे हो मदी रो दी सोये रे को चुआं चुपो लोए बामला मलोए हु यंदा मां भी रो प्यो निया रा वैसी फयालो दीदी जाया नाम ले रे खा जारो मदी रे दी रे न्याम या रे खा जारो मब्यो ना एरी रो दी इजा दिया ने पदे लो नम्यो लादा उसी रा जुरे भवा खानारी म्ये निरे दोमो भवा खाना जुरा पिसोपन कमालो पोरे दिवा भी बियो का पिसोपन कम ये चीज़ है पिसोपन कांगों साबु कांगों नियाबु ऐ कु मोबिया काइन जुरा रा पिसोपन कमा उसी रा वारा दमारे लादा दमार जा रोले बे ठीने तो ले मियो रे नाउने तो ले मियो रे ऐरा लादा दमारे ओ ठीने कांगलो नफ़ा ले कांगों ना चूसा मावे ये सब बंका महोदय बुद्धा ये सब बने अच्छी ने नखुगो यो बियो मियो नी रे बोगो म्या ये सब बने बे सोए था रे अयुमारे ऐसा रे ने सोए था अनागा गोले मियो गो बी चांडा नी जा भाया बालो ई भाते या बालो ई भवा दंद्रामा तुम्हारे दा बालो ई सुरे ऐरलो असोए रे हा लदा दमा ऐरी दददा ने उसेरा स्वयं नखूजाओ ऐरी आदया नखूजाओ मिमिरो हा भवान रागानी मल्लोपु चिनले नियाले भवान रागानी बैनी ने मामत्वा नाइं दोखा का बेरो मामल्लोपु तलेले ने बेतवाने नाउ दखा आदया दखूची नाउ आदया दखुआ कमा दकडा कंगो योंजी बीरो पिलोडे आदया कंगो योंजी बीरो चौसा पिलोडे बगो म्याचारो तभी ने ऐ कानी हा मिन थे मिन लावी तंद्रा वो कानी चो दाम ऐरा कम्मा तकड़ा आदया ने तंद्रा वो कानी ठुलो या तकड़ा ओसेरा आदया ने रो तंद्रा वो का ठुलो मया अगु उजे नो ब्योगे रे कम्मा धाना गं ये सों दलाव शीजो तीला गं ले ब्योगे रा ये बाउं तो चा ये सों दलाव शीजो भावना गंगो चमे निया जा नंदरा बेगो गोवा भावना गम हो नंदरा बेगो फ्याो ठुनाई मा भावना गम छिलो एरी नंदरा का ठटो यो आदया नम्यूहा बे आदया का ठुनाई मिले कम तकदा कं कई ज्योतिया को यौची बीरो एरी कने को दसें दसें मिओं प्यूलो छिन छिन नंदरा वो का ठुना या साशी रे यहाँ ना अरे या बिरो गाँव ने अरे कमा तकड़ा लंसे ने वे नंदरा वो का ठुके कमा तकड़ा लंसे मा दे न्यान वाये ऐरा को कंलो मलो में ने न्यान सो बिरो लो ने अमान के यार ऐरा कं ने ये अगु मिमिरो विपद ना लो आठो में सो कं पावना कं खोल कमा उत्तरा कुडो कंलो ले बियोलो या अरे अमा दखा असेंजे सही दे दीने इनो जाने में दे याये जाने यारे यागे ये ऐरा अपना कं लोको ऐरी अमा सें मिएं बिरो अधीने ठेस हों याव लागे ये मैकं मैकं मैन्यं तो बिरो ऐरलो लोग ऐरा कंने ये ऐरी कंने को नाले रो आपने मिमिरो ये कमाद का दास वे ऐसा दे याने कंने सें सें मिएं दे बी फिर याद वाले फिर यहाँ ना पिते थी याद वाले नंगरा वो का लुनाइन जुनाइन जिरो भावना गंगो छेते वो जो इस आधे या नमियो ये चीज लाम जीव ला चीज कोई आने से जो को हागो बे तो शो आ कमा तक डाल सुरे कंगमो मा तकड़ा ने उसे डाने तो ए बी ने तो दिने कुदो गामु बिलो ये नाउ गाउ या मावे कने बाने तो ए ले तदाने तोएरे तेजो जारो ले बे दो लुलाई डा अज्ञा बैंसे सुविरो हमा मति बे ने यम प्याजा यम प्याजा डे खाजारो बाने बाद डूले ओसेरा कमत कटाने तदा ओसेरा प्यान तोएरे ऐरलो तोएरे जेम्पिए चिकी मिसना ऐरीरो इस आधे या नम्यूले नाले डाल नाले द्वारो दी ऐसा दया जरा मिमिरो ये आने जब है ताको पैठोगिया
ပယ်နိုင်ရပယ်နိုင်မှုရန်အတွက်သူ့ကိုဒေသာတိတော်မှာနိုင်ငံသားကဇာရေးဆရာတွေရေးထားတာရှိလောကတဘာဝလေ့လာပြီးတော့လူမှုပေါင်းနှင်ဆက်ဆံရေးမှာညွှန်ကြားထားတဲ့အချက်ဟိုခန့်ငယ်ငယ်လေးတွေရဦးဇင်းတို့ဖတ်ဘူးလေမိတ္တဗလတိကာဆိုပြီးတော့ဥနုရေးထားတာဒေကာနဲ့ကြည့်ရေးတဲ့ဟိုရှိတော့ကတော့လူပေါ်လူစော်လုံနီးဆိုပြီးတော့အဲ့ဒီစာအုပ်အဲ့ဒီအဲမှာလူတယောက်ကိုကသူ့ကိုပိုင်ရှင်လို့ရှိရင်ကိုယ်စကားသူ့နားထောင်နေခြင်းကိုယ်ပြောသူ့ပေါ်အောင်နေခြင်းသူ့ရဲ့ဝါသနာကနေစပြီးပြောတဲ့သူဝါသနာပါရာကိုနောက်ကနေလိုက်ပြီးပြောတဲ့အဲ့လိုပြောရင်ကိုပြောတဲ့အတိုင်းသူကကိုယ့်အပေါ်မှာပြုလုပ်ပေးလိုက်မယ်အဲ့ဒီအချက်တစ်ချက်ပါတယ်အဲ့ဒါဣဇာတရားပဲသူတွေဟာသူတို့တန်ရတိတ်သူတို့ဘာဝါသနာတွေရှိကြဥပမာဘောလုံးဘွဲဝါသနာပါတဲ့သူတယောက်ဘောလုံးဘွဲအကြောင်းပြောကိုယ့်ဘောခင်မလားမခင်ဘူးလားဆိုရင်ခင်တယ်မိတ်ဆွေဖြစ်ကိုယ်စားတတ်တဲ့ကိုယ်ဝါသနာပါတဲ့ကောင်ကိုယ်နဲ့စီယုံရအရဲ့ဝါသနာပါတဲ့ကောင်ရဲ့နဲ့စီယုံရဟုတ်လားမဟုတ်လားအဲဒီသူတို့ဝါသနာသူတို့ရဲ့ပြော့ခွဲအာနေချက်ဘလောက်ချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ပါစေဘလောက်အာနာရီကြီးတဲ့ပုဂ္ဂိုလ်ဖြစ်ပါစေဘလောက်ပညာတတ်တဲ့ပုဂ္ဂိုလ်ဖြစ်ပါစေသူတို့ရဲ့ဝါသနာဒီသူတို့ရဲ့ဘာခေါ်လဲအာနေချက်တရားမှလည်းဒီတိုင်းပဲအတူတူပဲလောကသဘာဝအဲ့ဒီတိုင်းရှိတယ်လို့တရားသဘောမှာလဲသူတို့ရဲ့ဝါဒနာဟာသူတို့အာနေချက်ဖြစ်အဲ့ဒီအာနေချက်ရှိနေသမျှတရားလမ်းကြောင်းတက်လို့မလွယ်ဘူးဒီဝါဒနာကိုစွန့်နိုင်တော့မှဒီဝါဒနာကိုကြော်နိုင်တော့မှဒီအစွဲကိုလျှော့နိုင်တော့မှလုံးဝမပြောက်တာတော့မှပျောက်တော့နီးနီးလျှော့နိုင်တော့မှဒီတော့မှတရားလမ်းကြောင်းတက်လို့ရကြယ်ဒီတော့အာတယဆိုတာသိသွားပြီဣဇာတယအတွင်းအလိုဆန္ဒအတွင်းလိုဆန္ဒတွေဒီတယောက်နဲ့တယောက်တူကြသလားလို့မေးရင်မတူဘူးကိုယ်မှာလူရင်ဆန္ဒတွေအမျိုးမျိုးရှိအစွဲအမျိုးမျိုးရှိအဆင့်အားလျော်စွာမျိုးသားတွေကလည်းပဲမျိုးသားတွေသူတို့အခြေအနေအားလျော်စွာအစွဲတွေရှိကြမျိုးသမီးကလည်းမျိုးသမီးပေါ့အဲ့ဒီမှာမှလူကြီးပိုင်းကတစ်မျိုးစွဲတယ်လူလတ်ပိုင်းကတစ်မျိုးလူငယ်ပိုင်းကတစ်မျိုးအလိုဆန္ဒဣဇာတယတူသလားမတူဘူးလားမတူကြမတူပုံကိုဘုရားရှင်ဘုရားဟောထားတဲ့ဇတ်လမ်းထဲမှာရှိပါဘုရားဟောထားတဲ့ဇတ်တော်တွေထဲမှာပါတယ်ခြေတုံးကပေါ့လေရှင်မင်းကသူ့ရဲ့အမတ်ကြီးကိုသူကကိစ္စတခုဆောင်ရွက်တဲ့နေရာအောင်မြင်လို့သူ့ရှိမြင်သူ့တော်လက်တော်ပေးတယ်ပြီးတော့အမတ်ကြီးဘာသူ့လိုချင်တယ်လဲပေါ့အမတ်ပုံနာထားပါတော့ရှေးခေတ်ကအမှန်မဟုတ်ပဲပုံနာပုံနာတယောက်ဟာသူ့ရှင်ပြန်ကြိုက်တဲ့အမှုမျိုးပြုလို့မိလို့သူ့ကိုရှင်ပြန်ကဆုချပုံနာကြီးဘာလို့ခြင်းလဲဘာလို့ခြင်းလဲဆိုတော့ပုံနာကဘယုံငနဲ့ပြောရင်မပြည့်စုံပါဆိုလို့အိမ်ပြန်တိုင်ပင်မရစေဦးပြီးတော့မှပဲပြောမယ်ပြီးတော့မှပဲပြောမယ်ဆိုပြီးတော့သူကအိမ်ပြန်ပြီးသူ့ဇနီးကိုပြောသာသမီးရဲ့ကုန်ခေါ်သူ့အိမ်မှာရှိတဲ့အစီကံဘာသာအကုန်ခေါ်ပြီးရှင်မင်းကတော့ဆုပေးပြီဟဲ့တို့ဘာတောင်းရင်ကောင်းမလဲအဲ့ဒါလို့သူ့မိန်းမကိုမေးတော့သူ့မျိုးသမီးကအာပုံသားကြီးစဉ်းစားထားတာအရင်ပြောပါငါကတော့မြို့ဝင်လောက်ဖြစ်ရှင်တယ်မြို့ဝင်လောက်တောင်းမယ်လို့အဲ့ဒါလို့စိတ်ကူးထားတယ်ပေါ့သူ့လူဆန္ဒကမြို့ဝင်ဖြစ်ရှင်ဒါပေမဲ့သူ့မျိုးသမီးကြတော့မျိုးသမီးဆိုတာကအိမ်မှုကိစ္စအိမ်မှာစားရေးတောက်ရေးစီမံရတာဆိုတော့ तू ကမြို့ဝန်ရာထူး तू မမက်ဘူး तू စားဖို့တောက်ဖို့ပဲ तू စဉ်းစား तू ကတော့နွားအကောင်တရာလောက်ရရင်ကောင်းမယ်အဲ့မှာနွားတို့ညစ်ပြီးတော့ရောင်းလဲရောင်းလို့ရစားလဲစားလို့ရ तू လူဆန္ဒက तू ကစားဖို့စဉ်းစားတယ်အိမ်ကမျိုးသမီးရအမျိုးသားကအုပ်ချုပ်ရေးပိုင်းရာထူးအနာရရေးပိုင်းကိုစဉ်းစားတယ်ဒေချာပေါ်အောင်ကြည့်အမျိုးသမီးရစားဖို့နေရေးစဉ်းစားတယ် तू သလားမတူဘူးဘဝကျင့်အားလျော်စွာလူဆန္ဒဣဇာတရားမတူဘူးဒါကြောင့်သိလျှောက်ဖို့ကောင်းတာ။သွားညှိလို့မရဘူး။ခုနအမျိုးသားက तू ကအသက်ကြီးရော तू ကယာရုအာနာမဲ့ပြီး तू ကအုပ်ချုပ်ချင်။အဲ့ဒီလမ်းကြောင်း तू ကရွေးတယ်။မျိုးသမီးကြတော့အိမ်မှာနေရတဲ့ပုံကိုကြတော့ तू ကစားဖို့အတွက်စဉ်းစားတယ်။စားဖို့နေရင်းနဲ့ तू ကအမြဲတမ်းလုံထွေးလာတဲ့ပုံကိုဆိုတော့စားဖို့ရင်စဉ်းစား။ तू လိုချင်တာအဲ့ဒါ။ဒါဆိုရင်
သူတို့သားရှိအကဲသားမင်းအောင်ဘာလို့ချင်လဲသားဆိုတော့လူငယ်ဆိုတော့ရောက်ကြလေဆိုတော့သွားချင်းလာချင်းရှေ့ခေတ်ခါတော့ယထာလုံးကြီးလို့ချင်တာပေါ့အခုဆိုရင်မတော်ကားကောင်းပါပေါ့ဒါလို့ချင်တယ်သူကဟာသူကြတော့အဲ့ဒါလို့ချင်တယ်နွားနဲ့သူစိတ်မဝင်စားဘူးအုပ်ချုပ်ရေးလည်းသူစိတ်မဝင်စားဘူးသူကြတော့ယထာလို့ချင်ကဲသားပါတော့ယထာကဲသမီးကြတော့ဘာလို့ချင်လဲဆိုတော့သမီးကြတော့သကပုံရှိပါတယ်ယောက်ျားဖက်နဲ
မတူဘူးတအိမ်ထဲမှာမိသားစုတစုထဲမှာဖြစ်နေတာကဲဒီတော့ထားပါတော့နောက်ဆုံးသူတို့အိမ်မှာအစီကံမတယောက်ရှိအစီကံမကဲမင်းရောဘယ်လိုသဘောရဆုတောင်းမယ်ဆိုရင်တို့ဘာဆုတွေယူမလဲဆိုတော့ तू ကအိမ်ကြီးကိစ္စလုပ်တဲ့အခါမှာသူတို့အိမ်ကမပြည့်စုံတော့မဆလာထောင်းတဲ့ဆုံမရှိသူကြတော့သူလုပ်ငန်းသူသုံးတက်မယ်ဟာမဆလာထောင်းတဲ့ဆုံတစ်ခုလောက်တော့ရှားရှင်တယ်တဲ့ဒါမှလည်းပဲ तू ဟာခါတိုင်းကလူပင်မန်းတာကိုမဆလာချက်ရဟိုအဖို့လေးချအဖို့ပေါ်မှာခုနပြောတဲ့မဆလာဆိုတဲ့ဒီဖာလာတို့ဇီယာတို့အဲ့ဒါတွေရောပြီးကြပွေးနဲ့ချက်ရတော့ तू ဟာပင်မန်းတာပင်မန်းတော့အဲ့ဒီမဆလာထောင်းတဲ့ဆုံတစ်ခုတော့ तू လိုချင်ပါတယ်တဲ့ဒါမှအမြန်ဆုံးနဲ့မဆလာထောင်းလို့ရမှာသူတို့အဲ့လိုတိုင်ပင်ပြီးတော့ရှင်မင်းစီသွားကြရှင်မင်းအဲ့ဒါကြားတော့ကြီးရဲ့နောက်ဆုံးအဲ့ဒီအစီကံမတောင်းတဲ့ဟာကိုကြားတော့ကြီးတာသူ့မှာပေးနိုင်တဲ့အခွင့်အများကြီးရှိရဲ့သားနဲ့သူတို့ရဲ့အတိညာဟာဘာကိုယူမယ်ဆိုတာပတ်ဝန်းကျင်အစွဲအားလျော်စွာသူတို့လောက်ကိုင်းတဲ့အလုတ်အစွဲအားလျော်စွာဆုံးဖြတ်တာအလိုဆန္ဒတွေတူသလားမတူဘူးတိတ်ကြောက်ဖို့ကောင်းညီနိုင်လို့ရပါမလားမရဘူးတယောက်တည်းယူဂျန်တဲ့ကောင်းနေမရဘူးဆိုရင်ထပြီးပြဿနာတက်တော့တက်မလားမတက်ဘူးလားမင်းတို့၅ယောက်၆ယောက်ကွာတဦးတော့ပေးမယ်ဂျန်တဲ့သူတွေကတော့မပေးဘူးအဘသူယူမလဲဆိုရင်အဲ့မှာထတတ်ပြီးတာမှတ်ပြီးတော့နော်လိုချင်တာချင်းအစ္စတရားချင်းကမတူတဲ့အတွက်ကြောင့်အဲအဲ့ဒါကြောင့်တရားဟောရတာတော်တော်ခက်အလိုဆန္ဒအစ္စတရားမတူတော့သူတို့အစွဲတွေကများနေတော့ပြောရင်ရန်သူလိုဖြစ်သွားပြောကွယ်ဟာကွယ်အားနည်းချက်ပြောရင်လူဆိုတာမကြိုက်တတ်ကြမကြိုက်တတ်ဘူးဒါထုံနှန်းစင်လာတဘာဝဘုရားကအဲ့ဒါသိရောသူ့ကိုမကြိုက်ပေမဲ့လည်းပဲသူနားလဲအောင်ဘလို့ပြောရမလဲဆိုတာသိဘာလို့သူအစွဲရှိနေတယ်ဆိုတာလည်းသိဘုရားကြတော့တရားဟောရတာအရှင်းပြည့်တယ်အရှင်းပြည့်တယ်ဦးဇင်းတို့အနေနဲ့ကြတော့အခုလို့ပြောကြိုက်တဲ့လူရှိတယ်လို့မကြိုက်တဲ့လူရှိဘုရားကိုတော့မှဂလန်ကစံထလောက်တဲ့သူတို့ရှိတယ်လို့ဦးဇင်းတို့ပြောဆိုရင်ပို့ပြီးတော့တော့အတိုက်ခံအောင်ထပြောလို့ဆင်မပြေလို့ဒါစိတ်ထဲကတော့တလိကြလိနဲ့ပြောချင်နေတာတွေလည်းရှိချင်ရှိကြတယ်အယူဆွဲတွေအဲ့တော့ဒါဘုရားဟောတဲ့တရားတွေထဲမှာဒီသဘောတရားတွေဒီမိမိတို့ရဲ့ပြော့ကွယ်ဟာကွယ်အားနည်းချက်ပဲအဲ့ဒါကိုစဉ်းစားနိုင်ဖို့ဆင်ခြင်နိုင်ဖို့ဒါအရေးကြီးပါတယ်လောကမှာလူတွေရဲ့လူဆန္ဒတူကြလားဆိုရင်မတူဘူးမတူပေမဲ့သူတို့လူဆန္ဒအစ္ဆာတရားအစွဲတွေဟာခေါင်းစဉ်ကြီးနဲ့ခွဲလိုက်ရင်နှမျိုးပဲရှိကမ္မတက္ကဒါဆိုတဲ့ကံတွေကိုယုံကြည်ပြီးတော့အစဉ်စဉ်မြင့်တက်သွားမလားသို့မဟုတ်တတ္တဘဝကံဓာလေးမြဲပါတယ်လို့ဆုတ်ကိုင်ထားပြီးအုတ်ထေရယနေ့ကောင်းစားရေးအတွက်ပဲစဉ်းစားပြီးသန္တရာကြီးကိုဆက်ကြမလားဆိုတာအဲ့ဒီအစွဲနှစ်ခုနဲ့ဒါလောကလူတွေလှုပ်ရှားနေကြဒါကြောင့်မလို့အခုဘာသာရေးခိုင်းအသီးသီးတွေပေါ်လာတယ်တရားအမျိုးမျိုးဖြစ်ပေါ်လာတယ်ဆိုတာသူတို့ယင်တဲ့ကဘာနဲ့လာတာလဲအစ္ဆာတရားအဲ့ဒီအစွဲလေးတွေနဲ့ထထပြီးတိုက်ကြတိုက်ပြီးမဲ့ဘုရားရဲ့သာသနာတော်စစ်စစ်မှန်မှန်တရားတော်မပြောက်ပါပျောက်လို့လည်းမရဘာကြောင့်လဲဆိုတော့သူတို့သဘောတရားတွေဟာအမှားဖြစ်နေတာအမှန်တရားကဘယ်တော့မှမပြောက်တိမ်ငုပ်သွားတာပဲရှိအချိန်တန်ရင်ပြန်ပေါ်လာတာအမားကလည်းခဏပေါ်ပြီးတော့ကြာကြတော့ပျောက်သွားတာအမားကကြာရှိရက်တီလို့မရအမှန်လို့သိလိုက်တဲ့ပုံကိုယ်ရဲ့တဏ္ဍာမှာအမားရက်တီလို့ရလားမရသူ့အတူပျောက်တာနေလာရင်နှင်းပျောက်တယ်လို့ပဲအမှန်တရားကြတော့ငကိုယ်တည်းကမှန်နေပါတယ်ဆိုတော့အမြဲတမ်းပဲမှန်နေဘယ်တော့မှမပြောင်းအမားတွေဖုံးသွားလို့ခဏတိမ်ညက်အမားဖုံးသွားလို့ခဏကိတ္တခဏတိမ်မြုပ်သွားတာပဲရှိတယ်တော်တော်ကြာကြာတော့ပြန်ပေါ်လာတာပဲဒါကြောင့်မလို့
अगु दादना रोगो ठीक है नीरे पेशी नीरे युवारा म्यो म्यो तुरो ये ऐसा दे या ट्वेन थकाने लोंग सो वीडो टाइकाइ निजारा मिमीरो लेवे के ये म्या को ट्वेन ऐसा दे या को नाम ले गए ये को ये ब्यो को हागो आने जगो मली गए ये ऐरी ऐसोएली ने अमाने या को जातना शामिले में पिनाइ ना लाम पिनाइ ला ते ये चीरा चाउसे आले कॉम तल สวยเรียมยานี่ก็ตู้เย็นเนี่ยบาชิมันไม่ดีเจ้าผู้ใต้กองน่ะแล้วเราเจ้าผู้กองนั่นโหลเว้ยนี่ตัวเนี่ยปกติจ้ะတော့ကိုယ့်ရဲ့အစွဲအစ္စာတရားကိုပယ်လိုက်ရင်အဲ့ဒီပုံကိုယ်တွေအတွက်အလွန်ကောင်းပါတယ်အစွဲအစ္စာတရားမှာကမ္မတက္ကတအစွဲရှိတဲ့ပုံကိုများကြတော့ကံနေအစဉ်စဉ်မြင့်တက်ပြီဘာဖြစ်သွားမလဲဘုရားယဟန္တာဆိုတဲ့အရိယသံဃာကိုရောက်သွားမယ် ตัตตระอุเสราอสวยရှိတဲ့ပုဂ္ဂိုလ်တွေကတော့ကံကံကြီးဂျိုတရားကိုယုံကြည်တယ်ပဲဘလောက်ပြောပြောသူတို့ပြုလုပ်တဲ့ကံတွေဒီတัตตระဥเสราအစွဲရှိတဲ့အတွက်ကြောင့်တန္တရာဝတ်ဆင်းရဲကိုပဲပြန်လဲပြီးတော့ဒုက္ခပြန်ရောက်ကြလိမ့်မယ်အဲ့ဒါကိုမြတ်စွာဘုရားကအတိပေးပါတယ်เนาะဣဇာတရားနဲ့ပတ်သက်ပြီးတော့အဲ့ဒါလို့အတိပေးတဲ့အခမ်းမှာ ဦးဇင်းတို့ပြောခဲ့တဲ့အချက်တွေကပထမဦးဆုံးဒါနပြီးခဲ့ပြီဒါနတိလနဲ့တည်းပဲငြိမ်းချမ်းရေးရပြီလားလို့မေးတော့မရသေးဘူးမရသေးဘုံကိုမြတ်စွာဘုရားရဲ့သာသနာတော်၃ရက်မှာကြည့်ပိဋကတ်၃ပုံမှာကြည့်ရင်သိတာပိဋကတ်၃ပုံမှာပိဋကတ်တော်တွေထဲမှာဝိနည်းပိဋကတ်၃ပိဋကအဘိဓမ္မာပိဋကတ်ဆိုပြီးတော့၃မျိုးအဆင့်အနေနဲ့ခွဲခြားထားတာရှိ วินิติกะဆိုတာဌာနတိလဆိုတဲ့အခန်းထဲမှာတိလဆိုတဲ့အချက်ထဲမှာသွားပါတခါပြောပြီးပြီဝိနိစီကံတိလတရားဥပဒေညီနာကျင်ထိုးရင်အတူတူကြလောကမှာရှိတဲ့ဝတ်တရားလို့ပြောလဲရတယ်စီကံလို့ပြောလဲရတယ်ဥပဒေလို့ပြောလဲရတယ်ညစွာဘုရားတရားတော်ရပြောရင်ဝိနိလို့ပြောလဲရတယ်အဲ့ဒါကိုညီမြကျင်ထိုးရင်တိလမကောင်းမှုမှရှောင်ကျင်ရေး အဲ့ဒီသီလကံမှာအဓိကဥတီထားတာကကာယကံနဲ့ဝစီကံကိုဥတီထားတယ်သီလကံကဘာကိုဥတီလဲကာယကံဝစီကံဒါနကံလည်းဒီတိုင်းပဲကာယကံဝစီကံဥတီတယ်ကိုယ့်ပစ္စည်းသူများပေးရတာရော့ယူပါဇက်ကလည်းပေးတယ်လက်ကလည်းတရားကာယကံဝစီကံနဲ့သွားတာစိတ်နဲ့ပေးလို့ရလားမရဘူးစိတ်နဲ့ဘုရားကိုလူပါကြီးလုပ်နေလို့မရဘူး ဘုန်းကြီးယဟန်နေစိတ်ထဲကလူပါကြီးလူပါကြီးအိမ်လူပါကြီးတကယ်လူသာမှမဟုတ်ပဲအဲ့တော့ဒါနကံသီလကံတို့ဒီဘာကံခေါ်လဲကာယကံဝစီကံကာယကံဝစီကံနဲ့ကာယကံဝစီကံမှာဖြစ်ပေါ်လာသောအခြေအနေတွေကာယကံဝစီကံနဲ့ဖြစ်ပေါ်လာသောအခြေအနေတွေမှာငြိမ်းချမ်းရေးကိုဥတီဖို့အတွက်ဒါနသီလကိုမြတ်စွာဘုရားကထုတ်ပြမပြီးသေးဘူးပိဋကနေနဲ့ကြည့်ရင် วินีปิฏกะကိုထုတ်ပြวินีปิฏกะสีกันဆိုတာထုတ်ပြสีกันရှိမှရေးสีกันမရှိရင်တော့လက်တွေကရောက်ချင်ရရောက်နေမယ်မျက်စိတွေနားတွေနှာခေါင်းတွေကရောက်ချင်ရရောက်နေမယ်ပါဇက်ကလည်းပြောချင်ရတော်ပြောတောင်ပြောပြောနေကြအဲ့ဒါလို့ပြောနေရင်တော့ယုံရင်ဆံကရုပ်ရုပ်တဲတဲနဲ့ပြဿနာတွေငြင်းရေးမှာမဟုတ်ဘူးမိမိတို့ဘဝခန္ဓာတွေငြင်းရေးမှာမဟုတ်ဘူးဒါကြောင့်မလို့ สีกันไล่หน่าจาဆိုပြီးတော့วินีไล่หน่าจาဆိုပြီးတော့วินีปิฏกะကိုထုတ်ပြวินีปิฏกะဆိုတာဥပမာအဖြစ်ပြောရရင်ခုနပြောခဲ့တယ်เนาะกายကံဝစီကံမနောกายကံဝစီကံလို့ပြောတဲ့အတွက်ဥပမာအနေနဲ့ပြောရရင်ခန္ဓာကိုယ်ပေါ်မှာပေါက်လာတဲ့အနာအဲ့ဒါနဲ့တူးတယ်ခန္ဓာကိုယ်ပေါ်မှာပွင့်ပဲ့ထွက်လာတဲ့အနာနဲ့တူးတယ်အဲ့ဒီအနာကိုပျောက်အောင်ကုတာ ပြန်ပါမှာဖြစ်တဲ့အနာကိုပျောက်အောင်ကုတဲ့ဆေးအဲ့ဒီဆေးကဝိနီဝိနီဝိနီရဲ့ဖြစ်ပေါ်လာပုံတမိုင်းကြောင့်တော်တော်ကြာကြာမှပြောပြအဘိဓမ္မာကံကြတော့သုတ်တန်နဲ့အဘိဓမ္မာကံကြတော့သုတ်တန်ကတော့အဘိဓမ္မာကိုထောက်ကူပြုအမိနာမတွေနဲ့ထောက်ကူပြုအဘိဓမ္မာဆိုတဲ့သဘောတရားကိုနားလည်ဖို့အတွက်သုတ်တန်ကအမိနာမတွေနဲ့ထောက်ကူပြုတယ်အဘိဓမ္မာဆိုတဲ့တရားကြတော့ဝိနီနဲ့မတူတော့ အတွင်းကြုံဖြစ်တဲ့မနောကံကိုရည်ညွှန်းတယ်မနောကံကိုရည်ညွှန်းတယ်ဒါကြောင့်မလို့ဥစဉ်ကိုယဟန်တပါးမေးဘူးတဲ့သူကဥစဉ်တော့သင်္နှန်းမှာမေးတယ်
Vini ne bhirama balo kwa badale. Vini maro saipin abhimane mulu biore. Bhirama maro lova saipin agudu pitelu biore. Bha kwa adale. Mira. Vini ma saipyao. Manodhari abadi nama nati de payaga. Sai ne yema jandala bhima kwa de. Vini ma abhimashi u de payaga. Sai ne No, CV, ah, Lujan Lida, Jai Lida, Jenade, Malaube, Pipi, Winima, Badia Mamashi. Saitiani, Say, Satan Lau, Say, Winima, Bimshi. Saitiani, Madiadavin, Jan, Janjan Lauja, Winima, Bimshi. Abidama, Jaro, Piombian, Pipa. Saine, Pipi, Saine, Piamare, Piha, Ajizo. Mesa Deji, so that Saipin, Jure, Ajuha, Ajizo. Manogan, Diga, Tar. Manogango diga daro Kanago nene uma jiame soye winiga Kanago apiema paude ana Eri anago piao on Pire sene dure winia Pienpa paude ana piao on pire se Manogan jaro atuema pide ana Birma jaro atuema pide anago piao on pire sene dure Tiro mimido kanago ma apiena shigalo atuena shigalam shivda Shi อดวินาอเปี่ยวอ๋องคู่โกจ่าတော့ตีละဆိုတဲ့ဝိနည်းနဲ့ကုလို့မရဘူးတီละဆိုတဲ့ဝိနည်းနဲ့ကုလို့မရဘူးမနောကံဆိုတဲ့အနာပြောက်ဖို့အတွက်စိတ်အနာပေါ့အဲ့ဒါမျိုးပြောက်ဖို့အတွက်ကြတော့ဘာနဲ့သွားမှာလဲအဘိဓမ္မာဆိုတဲ့တရားနဲ့သွားမှာပြောက်အခုအဲ့ဒီချွေရင်ချက်ကိုသေချာကြည့်အဲ့ဒီသဘောတရားကိုနားမလဲကြတဲ့အခုပြစ္ဆုတ်ပံကမ္မဝါဒလို့ပြောတဲ့မိုးပြဂိုင်းဒီ วินีจองเลยเดชามดิอภิธรรมจองโกตรุก็เป่เลยเป่ไล่တော့กิจสากะบี้บิบ่อดวินอนาจောက်ๆป่องนี่แหละปุ๊กดิอดวินอนาอีชื่อนี่เหมะลูหาอเปญนาเนี่ยอดวินอนาผิดตาบิส่วนเบลูก็อะยินตีมั้ยอดวินอนาตมะอะยินตีอดวินมาผิดแต่กินสาเนี่ยอเปญมาผิดแต่กินสาอดวินตมะอะเช็ดเช็ดตีเต็มไม่จะเอาช้าวละอเปญมาเล็ดดิฉราวดิมาผิดแต่กินสาถัดทุบไล่โลยะดีเด ไอ้ตัวตรุหาไอ้หลุผิดนี่ตรุมาไอ้อนาหาอดุ้ยมาผิดแต่อนาอภิธรรมเอาเปยไล่แต่สุดแรกอ่ะอดุ้ยอนาตรุไม่กุไหนย่ะอดุ้ยอนาป่าวตรุทาวนาโรสุดแรกอัตตะไม่ရှိတော့ทาวนาโรก็นี่ส่งชုံသွားอยู่บะโลนี้เนี่ยมาไม่ရှိไหนเนาะอดุ้ยอนาโหกุษาอย่างสุดแรกซี้โตรุตีมาไม่ติเปยไล่ดาดีซี้ไม่ต้องป่าวสุดแรกว่ะดีซี้โหไม่ต้องอยู่เนี่ยไม่กล้าอยู่ชื่อเลยโหเราไม่มัดท่าเลยด้วยจังชื่อมันเราไม่ติเลยด้วยจังตรุ
အဲ့ဒီတော့အခုမိမိတို့ကိုတရားပြောလာတာဝိနည်းနဲ့ วินีโลขอได้ทานดีลากันนี่တော့ပြီးခဲ့ပြီအဘိဓမ္မာခေါ်တဲ့အတွင်းယောဂကိုပြောက်စေနိုင်တော့ဆေးဝိပဿနာဘာဝနာကမရောက်သေးဘူးဒီတော့အတွင်းမှာဖြစ်တဲ့အနာပြောက်ဖို့ရန်အတွက်အဘိဓမ္မာဒေသနာတော်ကိုသိတင်သလားမသိတင်ဘူးလားသိတယ်ဘာဝနာတရားဆိုတာကိုမဖြစ်မနေသိရအရေးကြီးတဲ့အနာကိုအဲအဲ့ဒါနဲ့ပတ်သက်ပြီးတော့ กายกังวสีกังเนี่ยมโนกังโดยတွင်เบกังก็อภิอจีสงเลยสร้าปัตตนาဖြစ်ခဲ့ဘူးတယ်ဘုရားလက်ထက်တွေကဘုရားလက်ထက်တွေကအပြည့်အကြီးဆုံးသောအပြည့်ဟာမโนกังလို့ဘုရားကပြောတယ်ဒိဋ္ဌိဆိုတဲ့အခြားယူဝါဒရှိတဲ့သူတွေကกายกังวสีกังအပြည့်ကြီးတယ်ဆိုပြီးတော့ปัตตนาတက်กายกังวสีกังအပြည့်ကြီးတယ်ဆိုပြီးတော့ปัตตนาတက် แต่ตัวอาตมาเฉิดขึ้นพี่တော့နောက်ဆုံးတော့พยายามပြောတဲ့စကားသူတို့လက်ခံသွားတာပါပဲแกရီကြောင်းတော့နောက်မှရှင်းမယ်ဒီမှာวินีเจตนาတော့ဘာကြောင့်ဖြစ်ပေါ်လာတယ်လဲဆိုတဲ့တမိုင်းကြောင်းလေးတမိုင်းကြောင်းလေးမှာวินีဖြစ်ပေါ်ဖို့အတွက်အချိန်ကပြည့်နေပြီเนาะနောက်တစ်ချိန်ကြာမှာပဲဆက်တော့မယ်ခွဲပြီးဆိုတော့10မိနစ်လောက်